God bless you လို့ပြောပြီးသူလှည့်ထွက်သွားတယ်လမ်းတောင်လေးကအယမ်းမှောင်နေတာပဲသူစီကမန်တော်ပါတဲ့ secret နဲ့ရတယ်ကျွန်တော် secret တောက်ချင်လိုက်တာဟုတ်ကဲ့ပါလို့ပြောပြီးကြံခဲ့ရတယ်ငေးကြည့်ခဲ့တယ်နောက်ပြီးပြန်ခဲ့တယ်ပေါ့သူနှကန်းစီမှာမန်တော်ပါတဲ့ secret နဲ့ God bless you နော်အဲ့ဒီညကသူမလာခင်အကြာကြီးကလေးကဆိုင်လေးထဲမှာထိုင်နေခဲ့တာအရက်တောက်ချင်းစိတ်ရဲ့စီဂရက်တောက်ချင်းစိတ်ရဲ့စီစိတ်ကိုလွှဲထားပြီးတော့နေကြည့်ကြည့်တယ်စိတ်ဟာအမြဲပိုနေခဲ့တယ်လိုနေတာတွေအကြောင်းတွေးရင်းနဲ့တောင်မှပေါ့ရန်ဆာဝါနှစ်ခွက်ပေးပါအကိုမရတော့ဘူးကွာပေါ့စိတ်ကိုဖန်ခွက်ထဲပြောင်းတဲ့ရေခဲလျှော့ထားတော့ခက်ပြင်းပြင်းပဲကျွန်တော်ဟိုတယောက်နဲ့မတွေ့ဖြစ်ဘူးအရက်လည်းမတောက်ဖြစ်ဘူးဆိုတော့ကောင်းတာပေါ့တဲ့သူ secret တလိပ်ထုတ်ပြီးနှကမ်းမှာတေးတော့အလိုက်တတိမိညှိပေးမိတယ်ဒါမင်းပြောဘူးတလို့1960ခုနှစ်လောက်ကလူကြီးလူကောင်းအမျိုးသားတွေလှုပ်လေရှိတဲ့သိရင်ကြီးတဲ့အပြုံးမှုတစ်ခုလားတဲ့ကျွန်တော်ခက်ဟာဟာရှိရင်ဖြစ်ဖြစ်လေးခေါင်းရမ်းပြရင်ရန်ဆာဝါနှစ်ခွက်ထပ်မာလိုက်တယ်သူတောက်တဲ့ secret အနက်ဟာဆူဆူအေးအေးသူနှကန်းကပြန်ထွက်လာတဲ့မိကိုတွေဟာလည်းထင်ထားသလောက်မများပဲခက်ပါပါသူ secret ကိုတခါရှိုက်တိုင်းပါးကနည်းနည်းရှိုက်ဝင်သွားတယ်မိကိုမှုတ်ထုတ်ရင်နှကန်းကနည်းနည်းဆူတယ်သူကြောင့်ရဲတက်သွားတဲ့ secret ထိပ်ပြားကမိကိုလည်းတစ်ချက်မတိမတာမျက်လုံးခက်ဆင်းဆင်းနဲ့ကြည့်သေးတယ်သူ့စပင်အခွေခွေအလိတ်လိတ်တွေဟာသူ့ပခုံးမှာတလွင်မိုးတွေကရွာချလာတယ်ညဟာအစောကြီးမှောင်သွားတယ်မမျော်လင့်ထားဘူးလှမ်းကြည့်နေတဲ့လမ်းထိပ်လေးစီကနေအနီရောင်ထိတလက်ဟာလမ်းထိပ်ကနေတရွေ့လာတာ black and gray ဖြစ်နေတဲ့ပတ်ဝန်းကျင်နဲ့တရွေ့သူဒီနေ့လဲရောက်လာတာပဲမမျော်လင့်ထားဘူးနောက်ပြီးကျွန်တော်တို့စကားလဲအများကြီးမပြောဖြစ်မယ်မထင်လို့တွေးမိတယ်ကျွန်တော်တို့လေသူချိတ်ထားတဲ့ထီးကရေတစက်စက်ကျနေတယ်အရင်ကထီးဆောင်ထားတဲ့အကျင့်မရှိဘူးနော်လို့ကျွန်တော်ပြောလိုက်တော့မင်းလက်ဖမိုးလေးတွေကခုထိချောမွတ်နေတော့ပဲနော်တဲ့သူကပြန်ပြောတယ်ကျွန်တော်တောက်လက်စရန်စာဝါခွက်ဖန်ခွက်နှကန်းတွေကိုလက်ချောင်းလေးတွေရဲ့ထိန်နေတတောက်တောက်ခောက်နေတော့သူကအဲ့ဒီခွက်ကိုယူပြီးတောက်တယ်ကျွန်တော်ကသူတောက်လက်စ secret တို့ကိုယူပြီးမိညှိလိုက်တယ်လေချောင်းထဲမှာအေးကနေထီကရေတွေတဆက်ဆက်ကျနေတယ်ဆိုင်ကိုကျွန်တော်အပြက်ငားထားတာဗျအဲ့လိုပြောတော့သူကရည်တယ်တဆိုင်လုံးမှာကျွန်တော်တို့နှစ်ယောက်တည်းညဟာအစောကြီးမှောင်ခဲ့တယ်ထီကကျနေတဲ့ရေတွေဟာတဆက်ဆက်ကျွန်တော်တို့အကြာကြီးထိုင်ခဲ့ကြတာပဲသူကနာမည်တစ်ခုကိုပြောတယ်ကလေးတစ်ယောက်ရဲ့နာမည်အဲ့ဒီနာမည်ကိုအခုမှကြားဘူးပေမဲ့စိတ်မနေဘူးပဲဒါပေမဲ့အံ့ဩသွားတယ်သူဘာကြောင့်ဒီနာမည်ကိုရွေးပေးခဲ့တာလဲစဉ်းစားလို့မရဘူးနောက်ပြီးသူတယောက်တည်းကြော်ဖြတ်ခဲ့ရတာတွေတိတ်များမှာပဲလို့တွေးမိတယ်သူ့ရဲ့တချို့ကိစ္စတွေဆိုသူ့နေရာကျွန်တော်ရောက်သွားရင်ပြိုလဲသွားမိမှာဒါပေမဲ့သူကတော့ဒီအခြေအနေမှာရှိနေသေးပဲထင်တယ်လို့ရိုင်နေမသွားခဲ့လို့ကျေးဇူးတင်တယ်ပေါ့သူနှကန်းစီမှာမှန်တော့ပါတဲ့ secret နဲ့သူကျွန်တော်လက်ကိုကင်ပြီးသူ့လက်မနဲ့ကျွန်တော်လက်မမိုးကိုပွ
ပွတ်သက်ပေးနေတယ်ကျွန်တော်တို့အဲ့ဒီညကအကြာကြီးထိုင်ခဲ့ကြတာပေါ့မျော်လင့်မထားဘူးသူ့နှကန်းစီမှာမန်တော်ပါတဲ့စီဂရက်နဲ့ဒီကာလာတွေမှာမင်းဘယ်လိုနေခဲ့လဲတဲ့ကျွန်တော်မဖြေမိဘူးခဏတိတ်သွားတဲ့မိုးကပြန်ရွာလာတယ်သူနဲ့ကျွန်တော်ထိုင်နေတာကဆိုင်ရဲ့အရှိဘက်တောင်မှာအမောင်ထဲမှာမိုးတွေရွာနေတယ်နော်လို့ကျွန်တော်ပြောလိုက်တော့အမြဲတမ်းပါပဲတဲ့သူကပြန်ပြောတယ်တကယ်လဲမိုးတွေဟာအမောင်ထဲမှာအမြဲရွာချနေတာပဲကျွန်တော်တို့ရဲ့စိတ်ထဲကျွန်တော်တို့ရဲ့ညတွေထဲကျွန်တော်တို့ရဲ့ရှင်ထဲမိုးတွေဟာအမြဲရွာနေတာပဲအမရောဒီကာလတွေမှာဘယ်လိုနေခဲ့လဲလို့ပြန်မေးလိုက်တယ်သူမဖြေဘူးမိုးတွေရွာနေတယ်အမအဲ့ဒီအမျိုးသားကိုထားခဲ့လိုက်တယ်တဲ့သူကျွန်တော်ကိုကြည့်နေရင်ပြောတယ်လူနှစ်ယောက်ကြားမှာပျော်စရာဆိုတာမရှိတော့ရင်ဘယ်လိုဆက်သွယ်ရမလဲသူဆက်ပြောတယ်ကျွန်တော်တို့မတွေ့ဖြစ်ကြတာနှစ်တွေအကြာကြီးဒီနှစ်တွေထဲမှာမိုးတွေခဏခဏရွာခဲ့တယ်စစ်မှန်တဲ့အရာတွေနဲ့အကြိမ်ကြိမ်လွဲခဲ့တယ်လွဲမာတဲ့အရာတွေနဲ့ရောပဲလွဲတာပဲချီရပါတယ်ဘာအတွက်မှဝမ်းမနေချေလေအိမ်မရတဲ့ညတွေကြော်ပြီးမိုးလင်းတဲ့မနက်တွေမှာဆိုအချိန်ကာလတွေကပါတကယ်မရှိတော့တာမျိုးတကယ်အမှန်တရားမှာကျွန်တော်တို့ကဘသူနဲ့မှမတွေ့ဘူးခဲ့တဲ့တစိမ့်တွေလိုဖြစ်နေကြမလားအဲ့ဒီလိုစိတ်မကောင်းစရာတွေကျွန်တော်တို့မတော်တဆပဲဖြစ်ဖြစ်ပြန်တွေ့နိုင်တယ်လို့တွေးကြည့်ဘူးလားကျွန်တော်မေးလိုက်တယ်ဒါပေမဲ့ तू မဖြေဘူးမိုးကပိုရွာလာတယ်ကျွန်တော်တို့ထိုင်နေတဲ့ဆိုင်ကတချမ်းပိတ်ထားပြီးပြီသူစီကရက်ကိုမင်းညီတယ်အနံ့ဆူဆူအေးအေးကျွန်တော်ထားရက်လိုက်တော့သူကကျွန်တော်လက်ကိုဆွဲပြီးကျွန်တော်လက်ပမိုးကိုနမ်းတယ်မင်းလက်ပမိုးလေးတွေတဲ့ဝမ်းနေမိတယ်တီလားကျွန်တော်တို့အမမျက်ဝန်းတွေလို့ပြန်မပြောဖြစ်ခဲ့ဘူးအတိတ်ပဲမရှိလိုက်တာဗျာမိုးဟာလိုရာထက်ပိုရွာတဲ့အနေအမှာအတော်ထူးချွန်တာပဲကျွန်တော်တို့မတော်တဆပြန်တွေ့ကြအောင်မယ်လို့အကျယ်ကြီးអော်ပြီးပြန်လာတော့အတိတ်ပဲမရှိတော့မိုးတွေဒီလိုနဲ့မိုးတွေအရန်ထက်ရွာလာမယ်နေကိုထပ်ဆောင်ခဲ့တယ်ကျွန်တော်တို့မတော်တဆပြန်တွေ့ကြအောင်မယ်လေမဟုတ်ဘူးလားကျွန်တော်တို့စောင့်တင်တယ်ပေါ့ဒါပေမဲ့မိုးတွေကရက်ဆက်တယ်ကျွန်တော်တို့သာမတွေ့ဖြစ်ကြပဲနှစ်တွေထက်ကြာသွားတယ်ကျွန်တော်တို့မတွေ့ကြပေမဲ့မိုးတွေကခဏခဏရွာတာပဲအဲ့ဒီညကသူမလာခင်အကြာကြီးကတည်းကဆိုင်လေးထဲမှာထိုင်နေခဲ့တာအရက်တောက်ချင်းစိတ်ရယ်စီဂရက်တောက်ချင်းစိတ်ရယ်စီစိတ်ကိုလွှဲထားပြီးတော့နေကြည့်ကြည့်တယ်စိတ်ဟာအမြဲပုံနေခဲ့တယ်လိုနေတာတွေအကြောင်းတွေးရင်းနေတောင်မှရန်ဆာဝါနှစ်ခွက်ပေးပါအကိုမရတော့ဘူးကွာပေါ့စိတ်ကိုဖန်ခွက်ထဲပြောင်းထည့်ရေခဲလျှော့ထားတော့ခက်ပြင်းပြင်းပဲညကနက်လာပြီကျွန်တော်တောက်တာများနေပြီအဝေးကြီးကိုထွက်ပြေးချင်နေပြီတဲ့သူရောက်လာပြီကျွန်တော်ဘေးမှာဝင်ထိုင်တယ်ကျွန်တော်ထိုင်နေတာအရမ်းကြာပြီမှားထားတဲ့ရန်ဆာဝါတွေလည်းအရှိပြောပြီးတောက်လက်စာခွက်ကိုမော့ချပြီးပြောမိတယ်မိုးရီရွာနေတာအရမ်းကြာပြီလို့ဒါသူတေချာနားလည်မဲ့စကားလို့ထင်တာပဲလေတချို့နှစ်ကာလတွေတချို့ဆောင်ဆိုင်ရခြင်းတွေနဲ့
တချို့မိုးရွာသောညတွေအကြောင်းဟာအရှိကြီးရှင်းပြဖို့မလိုဖို့ကျွန်တော်မျှော်လင့်ပါတယ်သူကျွန်တော်ကိုဘာမှမပြောတော့ပဲအကြာကြီးတိတ်တိတ်လေးထိုင်နေတယ်သူ့ထီးကနေတဆက်ဆက်ကျနေတဲ့ရေစက်တွေကိုငေးနေတယ်သူလက်နှစ်ဖက်ကိုတင်းတင်းပိုက်ပြီးကျွန်တော်ကိုစောင့်ကြည့်ရင်မေးတယ်စာရီရောရေးဖြစ်ရဲ့လားတခုခုဆိုတည်တဲ့အထိမှတ်ထားတာပျော်စရာမကောင်းဘူးတခုခုဆိုစောင့်မနေပဲထွက်ပြေးကြည့်ပါလားသူစက်တိုက်ကိုစကားတွေပြောနေတာပဲကျွန်တော်သူ့ကိုဘာမှပြန်မပြောပဲငေးကြည့်နေမိတယ်သူစီကရက်တလိပ်ကိုထုတ်ပြီးနှကန်းဖျားမှာတိတ်လိုက်တော့ကျွန်တော်ကမီးညှိပေးပြီးသားဖြစ်နေပြီဒါသူလည်းသဘောကျတဲ့သိရင်ကြီးတဲ့အပြုတ်မှုတစ်ခုမဟုတ်လားအမကရီရလားတဲ့သူမရီရပဲမေးတယ်ဘယ်လိုလုပ်ရီရပါမလဲမရီရတဲ့အကြောင်းတွေဟာကျွန်တော်တို့နဲ့သိရင်နေတယ်မဟုတ်လားအမကမရီရဘူးဒါပေမဲ့ရီရစေချင်ပါတယ်ကျွန်တော်မရီချင်ဘူးဗျာလို့ပြောလိုက်တော့သူငိုနေတယ်နောက်ပြီးသူရီတယ်စီကရက်မီဂိုငွေတွေနဲ့ကျွန်တော်ကိုမှောက်ပြီးသူရီတယ်နောက်ပြီးတော့သူငိုတယ်သူနှကန်းကပြန်ထွက်လာတဲ့မီဂိုများဟာထင်ထားသလောက်မများပဲခပ်ပါပါသူစီကရက်ကိုတစ်ခါရှိုက်တိုင်းပါးကအနှဲငယ်ရှိုက်သွားတယ်မိကိုမှုတ်ထုတ်ရင်နှကန်းကနည်းနည်းဆူတယ်သူ့ကြောင့်ရဲတက်သွားတယ်စီကရက်ထိပ်ဖြားကမိကိုလည်းတရှိုက်နဲ့တရှိုက်ကြားမတိမတာမျက်လုံးခန့်ဆင်းဆင်းနဲ့ကြည့်သေးတယ်သူ့စပင်အခွေခွေအလိမ့်လိမ့်တွေဟာသူ့ပခုံးဆက်မှာတလွင်လွင်အမကမရီရပါဘူးလမ်းပေါ်မှာအိမ်ပြန်နောက်ကျသူတွေနောက်ပြီးအိမ်ရမဲ့ခွေးတွေနှစ်တွေကြာသွားလဲနောက်ဆုံးအိမ်ပြန်သူတို့ရဲ့မြင်ကွင်းကအရင်လိုပဲဖြစ်နေတာစိတ်မကောင်းစရာကျွန်တော်တို့ဒီလိုမိုးညတွေကိုစောင့်နေခဲ့တာသိကြသွားပြီသူကလမ်းပေါ်ကမြင်ကွင်းကိုငေးလို့ကျွန်တော်ကသူ့ကိုငေးလို့အမကျွန်တော်ရောရီရလားသူပြန်မဖြေခဲ့ပဲရီနေခဲ့တယ်တခါတလေအမတို့မတော်မဆမဟုတ်ပဲတွေးကြရင်ရောမတော်တဆမဟုတ်ပဲလေတွေးကြရင်ရောတဲ့ပြောမိပါတယ်ကျွန်တော်ယူသွားမှာကျွန်တော်တို့မှာမတော်တဆမဟုတ်ပဲရခဲ့တာတွေကခက်များများကျွန်တော်ပြန်မေးမိတယ်ကျွန်တော်တို့တယောက်ကိုတယောက်ဘယ်တော့မှပြန်မတွေးကြရင်ရောကျွန်တော်တို့လေတယောက်ကိုတယောက်ဘယ်တော့မှပြန်မတွေးကြရင်ရောဘယ်လိုလုပ်မလဲလို့ကျွန်တော်မေးခဲ့တယ်ဆိုင်ပြင်မှာမိုးဟာတဲလို့ကျွန်တော်တို့ထိုင်နေတဲ့ဆိုင်ကလေးကလည်းတချမ်းပိတ်ထားနေပြီတကယ်လို့ကျွန်တော်တို့ဘယ်တော့မှပြန်မတွေးကြရင်ရောအမပြန်သိပြီလို့ထင်တယ်သူကပြောတယ်အဲ့ဒီမြို့မှာပဲနေတော့မယ်ဘဝဆိုတာတိဆောက်ဖို့မဟုတ်လားညဘက်တွေဆိုတချင်းဟောင်းတွေကိုနားထောင်ဖို့ရေဒီယိုဖွင့်ထားမယ်လေပြန်ကြစို့နော်မကြခင်ခရီးထွက်တော့မယ်ရေခဲတွေပျော်သွားတော့ရန်စာဟာအယောင်ပြော့လာတယ်ကျွန်တော်တို့ဘယ်တော့မှပြန်မတွေးကြရင်ပေါ့အခုတော့ပြန်ကြအောင်မယ်လေဒီလိုနဲ့နောက်ထပ်အချိန်တချို့ခြားသွားခဲ့တော့ကျွန်တော်တို့အတူတူပြန်ခဲ့ကြတယ်တကယ်တော့သူပြန်တာပါပြန်စရာဆိုတာရှိတဲ့လူပဲပြန်ရတာပေါ့ကျွန်တော်တို့ဖြတ်သွားနေကြလမ်းကြားလေးတွေရောက်တော့သူကမိုးပေါ်ကိုမော့ကြည့်ရင်ပြောတယ်ကျယ်တွေဟာမရှိတော့ဘူးတဲ့ဒါလည်းဒီလမ်းတွေကနေဖြတ်သွားတိုင်းသူပြောနေကြစကားပါပဲကျယ်တွေကိုဘယ်မြင်ရမလဲမိုးတွေရွာနေတယ်လေ
ညဟာငြိမ်သက်လို့ကျယ်တွေကိုဘာကြောင့်မမြင်ရလဲဆိုတဲ့အကြောင်းတော့သူ့ကိုအရင်လိုရှင်းမပြဖြစ်တော့ဘူးညဟာငြိမ်သက်လို့မိုးတွေရွာနေတယ်လေသူပြန်တဲ့နေရာနားရောက်တော့လမ်းကိုဖြတ်ကူးကြတယ်လမ်းပေါ်မှာကားတချို့ကခက်မြက်မြက်မောင်းနေတယ်လမ်းရှင်းအောင်ခဏဆောင်ဖို့သူ့လက်ကိုဆွဲထားပြီးတာတော့သူကရည်နေကြအတန်ထက်ခက်ဟဟလေးပိုကျယ်ပြီးရည်တယ်နောက်ပြီးကျွန်တော်ကိုပြုံးရင်လှည့်ကြည့်ပြီးပြောတယ်မတိုက်ပါဘူးကွာတဲ့သူမူးနေတာပဲသူ့အခန်းရှိတဲ့တိုက်နာရောက်တော့တစ်ပင်အချို့ကခက်အုပ်အုပ်လမ်းပေါ်မှာလူအတော်ရှင်းနေပြီးအမောင်ရိပ်တစ်ခုအောက်မှာရက်နေရင်ကျွန်တော်တို့တယောက်မျက်နှာကိုတယောက်ခဏလောက်စိုက်ကြည့်မိကြတယ်မတော်တဆမျက်ဝန်းတွေထဲမှာများပြန်တွေးကြမလားပေါ့ဒါမှမဟုတ်ပေါ့ God bless you လို့ပြောပြီးသူလက်ထွက်သွားတယ်လမ်းထောက်လေးကအရမ်းမှောင်နေတာပဲသူ့စီကမန်တော်ပါတဲ့ secret နဲ့ရတယ်ကျွန်တော် secret တောက်ချင်လိုက်တာဟုတ်ကဲ့ပါလို့ပြောပြီးကြံခဲ့တယ်ငေးကြည့်ရတယ်နောက်ပြီးပြန်ခဲ့တယ်ပေါ့သူ့နှကန်းစီမှာမန်တော်ပါတဲ့ secret နဲ့ God bless you နော်တဲ့